ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါရောင်းမယ်။နှွေဦးတော်လန်ရေးရဲ့၃နှစ်တာကာလအတွင်းနေပြည်တော်ကိုပါချင်းချောက်နိုင်တဲ့စစ်စင်ရေးကိုဆင်နွှဲနိုင်ခဲ့တဲ့အပြင်နေဆက်ကုံသွယ်ရေးမျိုးတွေကိုပါသိမ့်ပိုက်နိုင်ခဲ့ခြင်းဟာနှွေဦးတော်လန်ရေးအောင်ပွဲတစတတစနီလာခြင်းကိုပြသနေတာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်မန်းဝင်းခိုင်တန်းကပြောကြားလိုက်ပါတယ်။ဧပြီလ16ရက်နေ့မှာကြာရောက်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ဖွဲ့စည်းပုံတည်ထောင်ခြင်း၃နှစ်ပြည့်အတွက်ပြောကြားထားတဲ့ NUG ဝန်ကြီးချုပ်မန်းဝင်းခိုင်တန်းရဲ့အမိန့်ကမှအခုလိုထည့်သွင်းပြောကြားခဲ့တာလည်းဖြစ်ပါတယ်။တော်လန်ရေးအင်အားစုတွေအနေနဲ့2022ခုနှစ်ဖေဖော်ဝါရီလကစိတ်ကူးယဉ်ဖို့တောင်မဝင်ရဲခဲ့တဲ့အောင်မြင်မှုတွေကိုလက်ရှိမှာရရှိနေပြီးတော့သမိုင်းတစ်လျှောက်စစ်တပ်အင်အားအချိနဲ့ဆုံးအချိန်ဖြစ်ကြောင်း NUG ဝန်ကြီးချုပ်မန်းဝင်းခိုင်တန်းကပြောပါတယ်။၃နှစ်ကျော်ကာလအတွင်းမှာပြည်သူလူထုတွေဟာစီးပွားရေးလူမှုရေးအကျပ်တဲတွေကိုရုန်းကန်နေရပြီးချိန်မှာတော်လန်ရေးအင်အားစုတွေကနိုင်ငံနဲ့ပူးပေါင်းထိုးစစ်ဆင်မှုတွေဇက်တိုက်အောင်မြင်ခြင်းဟာမြမပြည်သူလူထုတရက်လုံးနဲ့တော်လန်ရေးအင်အားစုတွေရဲ့အောင်မြင်ခြင်းရလဒ်ဖြစ်တယ်လို့လည်းဝန်ကြီးချုပ်မန်းဝင်းခိုင်တန်းကပြောပါတယ်။လက်ရှိအချိန်မှာမြမတနိုင်ငံလုံးနေရာဒေသအစုံကတိုင်းသာပေါင်းစုံပြည်သူလူထုတရက်လုံးကတညတညွတ်တဲ့ရုန်းထတော်လန်နေရတဲ့အချိန်ကာလဖြစ်တာကြောင့်ဆီယနာရှင်စနစ်အပေါင်းဝင်မြသည့်အာနာရှင်စနစ်မျိုးကမှမြမမြေပေါ်မှာထပ်မံခေါင်းထောင်မလာနိုင်ရေးအစွမ်းကုန်စူးစမ်းသွားမှာဖြစ်တယ်လို့လည်း NUG ဝန်ကြီးချုပ်ကပြောပါရယ်ဆေအိုစုရဲ့နောက်ဆုံးနေ့တွေနီလာလေးလေးတိုင်းပြည်နဲ့ပြည်သူလူထုကိုအထင်နာစေအောင်ပုံမိုရက်ဆက်စွာလှုပ်ဆောင်လာနိုင်တယ်လို့တော်လန်ရေးအင်အားစုတွေအကြားသွေးခွဲမှုတွေနဲ့နိုင်ငံတကာထောက်ပံ့မှုတစ်မျိုးတစ်ဖုံရယူလာနိုင်ရေးကြိုးပမ်းလာနိုင်တာကိုသတိပြုဆင်ခြင်ဖို့လည်းသတိပေးထားပါရယ်နွေဦးတော်လန်ရေးဟာညီမချက်တွေဖော်ဆောင်နိုင်ဖို့ပြည်တော်စုလွတ်တော်ကိုစားပြုကော်မတီ CRPH နဲ့အမျိုးသားညီညွတ်ရေးအတိုင်းအမြင်ခံကောင်စီ NUCC က Federal Democracy ပဋိညာဉ်အပိုင်းနှင့်အခန်း1ပုံမှန်လေးရာဂျာကာလအမျိုးသားညီညွတ်ရေးအစိုးရကို2022ခုနှစ်ဧပြီလ16ရက်နေ့ကဖွဲ့စည်းခဲ့တာဖြစ်ပါတယ်။ခိုင်မာအားကောင်းတဲ့စစ်ကောင်စီတပ်ကိုအနိုင်ယူဖို့မဖြစ်နိုင်ကြောင်းပြောဆိုချက်တွေရှိနေပေမဲ့လက်ရှိမှာ NUG ဦးဆောင်တဲ့ PDF တပ်ဖွဲ့တွေနဲ့မဟာမိတ်တိုင်းသားတော်လန်ရေးဖွဲ့တွေဟာနိုင်ငံရဲ့နေရအနှံ့အပြားအထူးသဖြင့်ကျေးလက်ဒေသတွေကိုထိန်းချုပ်ထားနိုင်ပြီးမြို့ပြများစွာကိုဝိုင်းပတ်စိုးမိုးထိန်းချုပ်ထားကြောင်းအသိပေးထားပါရယ်မြန်မာနိုင်ငံရဲ့စီးရေးဆောင်ရွက်မှုအနေနဲ့ကချင်ဒေသ၊ချင်းဒေသ၊ရခိုင်ဒေသတို့မှာအကောင့်ထဲကြဲကြဲပြန့်ပြန့်ပေါ်ဆောင်နိုင်ခဲ့ပြီးမြန်မာနိုင်ငံရဲ့အရှေ့ပိုင်း၊ကယား၊ကရင်၊မွန်၊တနင်္သာရီ၊ပဲခူးအစရှိတဲ့နေရဒေသတွေမှာလည်းစည်ရေးလှုပ်ဆောင်မှုအများအပြားလှုပ်ဆောင်နိုင်ခဲ့တယ်လို့လည်းပြောကြားထားပါဗျ။ PDF တရင်စစ်စင်ရေးလုပ်ငန်းတွေအနက်အထူးစစ်စင်ရေးဖြစ်တဲ့1029စစ်စင်ရေးကိုလည်းတိုင်းသာတက်တွေနဲ့ပူးပေါင်းအကောင့်ထဲပေါ်ခဲ့တာပဲဖြစ်ပါတယ်။ရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဘူတိတောင်မြို့နယ်တဲကနယ်စည်းမထားဆရာဝန်များအဖွဲ့ MSF ရုံးခန်းနဲ့ဆေးတုံလောင်ထားတဲ့နေရာမီးလောင်ပျက်စီးသွားခဲ့တယ်လို့ဧပြီလ16ရက်နေ့ရက်စွဲနဲ့သတင်းထုတ်ပြန်ထားပါဗျ။ဧပြီလ15ရက်နေ့ကမီးလောင်မှုကြောင့်ဝန်ထမ်းတွေထိခိုက်ဒဏ်ရာရရှိမှုမရှိခဲ့ပေမယ့်စစ်ပစ္စည်းနဲ့ရုံသုံးပစ္စည်းတွေအလုံးပျက်စီးဆုံးရှုံးခဲ့ရတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။အဲ့ဒီထဲမှာပရိစီဝဆေးဝါးတွေလိုမျိုးအသက်ကဲဆေးတွေနမိုနီးယားလိုရောဂါတွေကိုကုသရမှာအဓိကပါဝင်တဲ့စစ်ပစ္စည်းတွေပါဝင်နေပြီးအသက်9နှစ်ယောက်ကလေးငယ်တွေကိုအဓိကထိခိုက်နစ်နာစေမယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒီအတွက် MSF အဖွဲ့အနေနဲ့အကြီးအကျယ်ထိတ်လန့်တကြားဖြစ်ခဲ့ရပြီ။ဒါဟာကျန်းမာရေးဆောင်ရှောက်မှုအခွင့်အလမ်းတွေနှဲပါလာတာနဲ့ရင်ဆိုင်နေရတဲ့လူတို့အတွက်နောက်ထပ်ထိုးနှက်ချက်တစ်ခုဖြစ်ခါသူတို့အနေနဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေဆက်လက်ရယူပိုင်ခွင့်ကိုညှင့်ပယ်နေတာဖြစ်တယ်လို့ဆိုပါရယ်။ပြီးခဲ့တဲ့တစ်ပတ်တောက်ကြနေကလေးကဖြစ်ခဲ့တယ်။အကြမ်းဖက်တိုက်ခိုက်မှုတွေဟာပုံမဆိုးဝါးလာပြီးအခုလိုဖြက်စီးခံခဲ့ရတာဖြစ်တယ်လို့ဆိုပါရယ်။အိမ်ပေါင်း200ကျော်မိသားပါသွားတယ်ဆိုတဲ့သတင်းတွေလည်းရရှိပြီးထောင်နဲ့ချီတဲ့ဒေတာခန်တွေထွက်ပြေးနေရတယ်လို့လည်းသိရပါဗျ။နိုင်ငံတကာလူသားချင်းစာနာထောက်ထားမှုဥပဒေအရပြိပကောက်ဖြစ်ပွားနေတဲ့ဒေတာတွေမှာကျန်းမာရေးစောင့်ရှောက်မှုပေးနေတဲ့သူတွေနဲ့ဆေးဘက်ဆိုင်ရာအဆောက်အုံတွေကိုသက်ဆိုင်ရာအဖွဲ့အစည်းတွေကအကာအကွယ်ပေးကြဖို့လည်းတိုက်တွန်းထားတာပါ။ကျန်းမာရေးစောင့်ရှောက်မှုလိုအပ်နေတဲ့ဘူးတီတောင်ဒေတာခန်တွေအတွက်ဆေးဝါးထောက်ပံ့ရေးပစ္စည်းတွေပါအဝင်ပျက်စီးသွားတဲ့ရုံးခန်းပြန်လည်တည်ဆောက်ရေးအတွက်အကူအညီပေးဖို့အတွက်ကိုလည်းသက်ဆိုင်ရာဖွဲ့စည်းတွေနဲ့အာဏာပိုင်တွေကိုတောင်းခံခဲ့ပါတယ်။နေစီမချဆရာဝန်များအသင်း MSF ဟာဒေတာအတွင်းမှာရှိတဲ့စင်ရဲနွမ်းပါသူတွေနဲ့
စစ်ဘေးဒုက္ခသည်တွေကိုအခမဲ့စေကုသပေးနေတဲ့နိုင်ငံတကာအဖွဲ့အစည်းတစ်ခုဖြစ်ပါတယ်။ဘူးတီတောင်မြို့နယ်ထဲမှာဖွင့်ထားတဲ့ MSF ယုံကိုရခိုင်ပြည်နယ်ကတကြောပြန်တိုက်ပွဲတွေစဖြစ်လာစဉ်မှာပိတ်ထားခဲ့တာဖြစ်ပြီးဆရာဝန်တွေနဲ့ဝန်ထမ်းတွေဟာမတ်လအတွင်းကစလို့တင်းရှောင်နေကြတာဖြစ်တယ်လို့လည်းသိရပါတယ်။ MSF ရဲ့အဆိုအရမတ်လမှာရခိုင်ပြည်နယ်မြောက်ပိုင်းကစစ်စင်ရေးတင်းမာမှုတွေကြောင့်ဘူးတီတောင်နဲ့မောင်းတော့ကစေယုံလုပ်ငန်းတွေလဲပတ်မှုရပ်ဆိုင်သွားခဲ့ပြီးအကျိုးဆက်အဖြစ်ဒေသခံလူသတန်းလောက်ဟာအရေးပေါ်ကျန်းမာရေးစောင့်ရှောက်မှုတွေနဲ့ခင်မီကုထုံးတွေခံယူဖို့ရွေးချယ်ခွင့်မရှိတော့ဘဲဖြစ်သွားတယ်လို့ဆိုပါရယ်။ရခိုင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်နေပြီးအာရခတက်တော် AA ကမြို့နယ်ရှင်းမြို့နယ်ကိုသိမ်းပိုက်ထိန်းချုပ်ထားပြီးဘူးတီတောင်မောင်းတော့အန်အစရှိတဲ့မြို့နယ်တွေကိုသိမ်းပိုက်ဖို့အချိန်မြင့်ထိုးစစ်ဆင်နေပါရယ်။စစ်ကောင်စီတပ်ကလည်းလေကြောင်းတိုက်ခိုက်မှုလက်နက်ကြီးပစ်ကူမှုတွေကိုအဓိကအားပြုခုခံနေတာဖြစ်ပါရယ်။ဒါအပြင်သက်ဆိုင်ရာအာဏာပိုင်တွေစီကခီးတော်ခွင့်ပြုချက်မရရှိတာကြောင့်ပြည်နယ်မြောက်ပိုင်းနဲ့အလဲပိုင်းတို့မှာစေဘဆိုင်ရာလုပ်ငန်းတွေလုံဆောင်နိုင်ခြင်းမရှိခဲ့ဘူးလို့လည်းနေစီမချဆရာဝန်များအသင်း MSF ကပြောကြားထားပါတယ်။ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ရဲ့နောက်ဆုံးထုတ်ပြန်ချက်မှာတော့ရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့စစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့အကြားတကြောပြန်တိုက်ပွဲတွေကြောင့်နေရစွန်ခွာထွက်ပြေးနေရသူတိမ့်နဲ့ချီရှိလာတယ်လို့ဆိုထားပါဗျ။နယူးဇီလန်ဗဟိုတရားရုံးကမြန်မာစစ်ကောင်စီကိုယ်စားလှယ်တွေနယူးဇီလန်ကိုလာရောက်ခွင့်လုံးဝပိတ်ပင်ကန့်သတ်ကြောင်းဆုံးဖြတ်ချက်မချသေးပေမယ့်နယူးဇီလန်နိုင်ငံမှာကျင်းပမယ်နယူးဇီလန်အာဆီယံဆွေးနွေးပွဲကိုတက်ဖို့ပြည်ဝင်ခွင့်ဗီဇာလျှောက်ထားကြတဲ့စစ်ကောင်စီအဖွဲ့ဝင်တွေကိုနယူးဇီလန်အစိုးရကဗီဇာထုတ်ပေးဖို့ဆိုင်းငံ့လိုက်တယ်လို့သိရပါဗျ။ဒါကြောင့်နယူးဇီလန်အာဆီယံအစည်းအဝေးပွဲကိုစစ်ကောင်စီဘက်ကတက်နိုင်မဲ့အခွင့်အလမ်းနှဲသွားတယ်လို့လည်းတက်ကြွလှုပ်ရှားသူတွေကဆိုကြပါဗျ။စစ်ကောင်စီကိုယ်စားလှယ်တွေဒီအစည်းအဝေးမှာတက်ခွင့်ပြုမဲ့ကိစ္စကိုနယူးဇီလန်မှာရှိတဲ့တက်ကြွလှုပ်ရှားသူတွေကဥပဒေကြောင်းအရစိန်ခေါ်မှုတွေလှုပ်ဆောင်ပြီးဝိုင်းဝန်းကန့်ကွက်ခဲ့တာကြောင့်နယူးဇီလန်အစိုးရကအခုလိုမျိုးပြည်ဝင်ခွင့်ဗီဇာထုတ်ပေးမဲ့အစီအစဉ်ကိုဆိုင်းငံ့လိုက်တာလို့လည်းမြန်မာ Accountability Project မြန်မာရေးလှုပ်ရှားမှုအဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါဗျ။ပုံမှန်ကျင်းပလေးရှိတဲ့အာဆီယံနယူးဇီလန်ညီလာခံကိုဝယ်လင်တန်မြို့တော်မှာဧပြီလ18ရက်နေ့နဲ့19ရက်နေ့မှာကျင်းပဖို့စီစဉ်ထားတာဖြစ်ပါတယ်။အဲ့ဒီညီလာခံမှာစစ်ကောင်စီရဲ့ကိုယ်စားလှယ်ကိုတက်ရောက်ခွင့်မပြုဖို့တက်ဖို့လာရောက်ရင်လည်းပြည်ဝင်ခွင့်ဗီဇာပိတ်ပင်ဖို့နယူးဇီလန်ရောက်မြန်မာနိုင်ငံပေါ်တိုင်းရင်းသားတွေနဲ့နယူးဇီလန်တက်ကြလှုပ်ရှားသူတွေကဧပြီလ3ရက်နေ့ကအစိုးရနဲ့လွှတ်တော်ကိုတိုက်တွန်းတောင်းဆိုနေတာပါ။အာဆီယံနယူးဇီလန်ညီလာခံမှာစစ်ကောင်စီဘက်ကဆေးလို့မဲ့ကိုယ်စားလှယ်ရှိမရှိဆိုတာကိုအာဆီယံနဲ့နယူးဇီလန်အစိုးရတွေရောစစ်ကောင်စီဘက်ကပါတရားဝင်ထုတ်ပြန်ကြေညာထားတာမျိုးမရှိသေးပါဘူး။စစ်ကောင်စီကကချင်ပြည်နယ်ကိုရင်ရန်ဒီယာ73စီစံဘီလန်မြေနဲ့စောက်လုံရေးသုံးပစ္စည်းတွေတဲယူခွင့်ပိတ်ပင်ပြီးဖြက်လေးဖြက်စနစ်နဲ့ကုန်စည်စီးဆင်းမှုကိုတားဆီးဖြတ်တောက်ထားကြောင်းသိရပါဗျ။ဖေဖော်ဝါရီလအတွင်းစစ်ကောင်စီကထုတ်ပြန်လိုက်တဲ့လို့ရညွှန်ကြားစာမှာအခုလိုပါရှိတာလည်းဖြစ်ပါတယ်။ကချင်ပြည်နယ်အတွင်းကိုဆက်ရန်ရရင်တန်တတုပစ္စည်းများတဲ့ရင်ကတရ73စီစံဘီလက်မြင်းနဲ့စောက်လုံရေးသုံးပစ္စည်းတွေစရာတွေကိုတဲဆောင်လာတဲ့ရင်တွေကိုတက်မှတ်ထားတဲ့လမ်းကြောင်းအတိုင်းခွင့်ပြုစီရင်မှုရင်းနဲ့သာတဲဆောင်ခွင့်ပြုထားကြောင်းအဆိုပါရင်တွေကိုသက်ဆိုင်ရာစစ်ဆေးရေးဂိတ်တွေကစနစ်တကျတိုက်ဆိုင်စစ်ဆေးပြီးဖြတ်တန်းရောက်ရှိမှုအခြေအနေကိုအချိန်နဲ့တပြေးညီတင်ပြဖို့ခွင့်ပြုထားတဲ့ကာလကျော်လွန်ဖြတ်တန်းပါကတဲဆောင်ခွင့်မပြုဘဲဥပဒေနဲ့အညီဖမ်းဆီးအရေးယူဆောင်ရွက်သွားဖို့ညွှန်ကြားထားတာဖြစ်ပါတယ်။ခွင့်ပြုချက်မပါရှိတဲ့ကုန်တင်ရင်တွေကိုချက်ချင်းဖမ်းဆီးဖို့နေ့စဉ်စစ်ဆေးရေးဂိတ်တွေကိုဖြတ်တန်းသွားတဲ့ရင်စည်ရင်တွေကိုချက်ချင်းတင်ပြဖို့စစ်ကောင်စီကလှုပ်ဝက်ညွှန်ကြားချက်ထုတ်ပြန်ထားတာလည်းဖြစ်ပါတယ်။လက်ရှိမှာတော့တိုက်ပွဲတွေကြောင့်မြစ်ကြီးနောက်ပူတာအိုပြည်တော်စုလန်းကိုပိတ်ထားတာတလကျော်လောက်ရှိနေပြီးပူတာအိုမြို့ပေါ်မှာ73စီနဲ့ကုန်စီပြက်လက်မှုတွေနဲ့ကြုံတွေ့နေရတယ်လို့လည်းဒေတာခန်တွေထံကနေသိရပါဗျ။ဘူတာအုံမြို့မှာ73စီရဲ့ပြင်မြစ်ကြီးနားကနေတဆင့်တင်ပို့တဲ့စား3စီစား73အစရှိတဲ့အခြေခံစားတောက်ကုန်တွေလည်းပြက်လက်လာတာကြောင့်နေထိုင်စားတောက်ဖို့အခက်အခဲတွေရှိလာနေတယ်လို့သိရပါဗျ။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရနာပြပါစေရှင်။